မင်္ဂလာပါခင်ဗျရှက်ကိုကစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာစာနာရှင်စနစ်အမြင့်ဖြတ်ချေမှုရေးအတွက်မဟာမိတ်တပ်ပေါင်းစုပေါ်ပေါက်လာရေးကိုကြိုးပမ်းနေပြီးစုစုစည်းစည်းညီညီညွတ်ညွတ်နဲ့တိုက်ပွဲဝင်သွားကြဖို့ KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းပြောဆိုလာပါတယ်ပဲခူးတိုင်းရေတာရှင်မြို့နယ်မှာအကြက်ဖက်စစ်တပ်ဆွဲထားတဲ့ဒိုတန်ကျေးရွာခင်တန်းလေးကျေးရွာအိုးမြေဒူကျေးရွာ၃ခုစလုံးကတပ်စခန်းတွေကိုတော်လိုင်းပူပေါင်းတပ်တွေကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်မှုအပြင်စစ်ကူလာတဲ့စစ်ကြောင်းကိုပါဖျက်တောက်တိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်ကစစ်သားအယောက်40ဝန်းကျင်ကတော့အသီးသီးတေကုန်ကြတဲ့အပြင်နောက်ထပ်စစ်သား3ဦးကိုပါအရှင်ဖမ်းဆီးရမိထားတဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံမှာစာနာရှင်စနစ်အမြင့်ဖြတ်ချေမှုရေးအတွက်မဟာမိတ်တပ်ပေါင်းစုပေါ်ပေါက်လာရေးကိုကြိုးပမ်းနေပြီးစုစုစည်းစည်းညီညီညွတ်ညွတ်နဲ့တိုက်ပွဲဝင်သွားကြဖို့ KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းပြောဆိုလာပါတယ်။ဒါကတော့ဒီကနေ့ကြောက်တဲ့2026ခုနှစ်နှစ်တကူအခါသမယအဖြစ်ပြည်သူကိုပြောကြားတဲ့မိန့်ခွန်းမှာပြောသွားတာပါ။အဲဒီမှာအဓိကပြောသွားတာကတော့လက်ရှိတိုင်းရင်းသားတော်လှန်ရေးတပ်တွေနဲ့မဟာမိတ်တပ်တွေပူးပေါင်းပါဝင်တဲ့နိုင်ငံရေးစစ်ရေးသဘောတူညီမှုနဲ့မဟာမိတ်တပ်ပေါင်းစုကြီးဖြစ်ပေါ်လာရေးအတွက်လှုပ်ဆောင်နေတဲ့အကြောင်းမြန်မာနိုင်ငံမှာစာနာရှင်စနစ်နဲ့လူမျိုးကြီးဝါဒအမြင့်ဖြတ်ချင်းမုန်းနိုင်တဲ့အထိဒေါ်လာရေးမဟာမိတ်တပ်တွေအားလုံးစုစုစည်းစည်းညီညီညွတ်ညွတ်နဲ့ဆက်လက်တိုက်ပွဲဝင်သွားရမယ်အကြောင်းတွေကို KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းပြောဆိုသွားတာဖြစ်ပါတယ်။ဒါအပြင်အခုပြီးခဲ့တဲ့2025ခုနှစ်ကိုပြန်ကြည့်ရင်တနေ့လုံးမှာအကြမ်းဖက်စစ်တပ်ထိန်းချုပ်ထားတဲ့နေမြေတွေကိုဒေါ်လာရေးတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီမဲ့တစ်ဖက်မှာလည်းစစ်တပ်ကအလုံးရင်းနဲ့ပြန်လဲထိုးစစ်ဆင်မှုအတွင်းဒေါ်လာရေးတပ်တွေဟာနေမြေတွေပြန်လဲလက်မလွတ်ရအောင်စစ်ရေးဗျူဟာအရခုခံစစ်ကိုသာအတိအကလှုပ်ဆောင်ပြီးစစ်ရေးအင်အားကိုပြန်လဲစုစည်းတိစောက်တာတွေလုပ်ရတဲ့အကြောင်းတွေလည်းထည့်သွင်းပြောဆိုသွားပါတယ်။တစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ဟာဒိုင်းသားဒေါ်လာရေးအဖွဲ့တွေကြားစုစည်းညီညွတ်သွားပြီးအင်အားကြီးမားလာမှကိုစိုးရင်ကြောက်လန့်ပြီးတော့အချင်းချင်းကြားတွေးကွဲအောင်နှီးမျိုးစုံနဲ့လှုပ်ဆောင်နေတာတွေကြောင့်ဒါတွေကိုလည်းဒေါ်လာရေးတပ်အချင်းချင်းကြားတတိပြုဖို့လိုအပ်တယ်လို့ KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘန်လက်ကတတိပေးပြောဆိုတော့ပါသေးတယ်။အနည်းချုပ်အနေနဲ့ဆိုရင်တော့လက်ရှိမြန်မာနိုင်ငံမှာဆရာနာရှင်စနစ်အမြင့်ဖြတ်ချေမှုရေးအတွက်မဟာမိတ်တပ်ပေါင်းစုပေါ်ပေါက်လာရေးကိုအားလုံးအတူတကွကြိုးပမ်းနေတဲ့အကြောင်းနဲ့ဒေါ်လာရင်းတပ်တွေအားလုံးစုစုစည်းစည်းညီညီညွတ်ညွတ်နဲ့ဆက်လက်တိုက်ပွဲဝင်သွားကြဖို့ KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘန်လကအဓိကတိုက်တွန်းပြောဆိုသွားတာဖြစ်ပါတယ်ခင်ဗျ။တစ်ဖက်မှာတော့ပဲခူးတိုင်းရေတာရှည်မြို့နယ်မှာအကြက်ဖက်စစ်တပ်တပ်ဆွဲထားတဲ့ဒိုတန်ကျေးရွာခင်တန်းလေးကျေးရွာနဲ့အိုးမြေဒူကျေးရွာ၃ခုစလုံးကတပ်စခန်းတွေကိုတော်လိုင်းပူပေါင်းတပ်တွေကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်မှုအပြင်စစ်ကူလာတဲ့စစ်ကြောင်းကိုပါဖျက်တောက်တိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်ကစစ်သားအယောက်40ဝန်းကျင်ကတော့အသီးသီးတေကုန်ကြတဲ့အပြင်နောက်ထပ်စစ်သား3ဦးကိုပါအရှင်ဖမ်းဆီးရမိခဲ့တယ်လို့နေပြည်တော် PDF တိုင်းစစ်ဌာနစီကနေသိရပါတယ်။ဒါကတော့ဒီဇင်ဘာလ30ရက်နေ့တရက်ထဲမှာပဲရေတာရှင်မြို့နယ်ကအကြက်ဖက်စစ်တပ်တပ်ဆွဲထားတဲ့ဒိုဒန်ကျေးရွာခင်ဒန်းလေးကျေးရွာနဲ့အိုးမြေဒူကျေးရွာ၃ခုစလုံးကစစ်တပ်စခန်းတွေကိုဒေါ်လာရေးပူပေါင်းတပ်တွေကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းဒိုဒန်လေးကျေးရွာတိုက်ပွဲအတွက်စစ်ကူပေးဖို့ဆိုပြီးအောင်ချမ်းသာကျေးရွာဘက်ကနေတက်လာတဲ့စစ်တပ်စစ်ကြောင်းကိုပါဒေါ်လာရေးတပ်တွေကတခွဲကျေးရွာအနီးမှာစစ်ရေးဗျူဟာအတိုင်းဖြတ်တောက်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းကျေးရွာ၃ခုကတပ်စခန်းတွေကိုတိုက်ခိုက်မှုမှာရောစစ်တပ်စစ်ကြောင်းကိုဖျက်တောက်တိုက်ခိုက်မှုတွေမှာပါစုစုပေါင်းစစ်သားအယောက်40ဝန်းကျင်ကတော့အသီးသီးတေကုန်ကြတဲ့အပြင်ဂျေရွာတပ်စခန်းတိုက်ပွဲတွေမှာဆိုရင်ခြေဦးတရထွက်ပြေးသွားကြတဲ့စစ်သားတွေလည်းရှိတဲ့အပြင်အဲ့ဒီကစစ်သား3ဦးကိုပါတော်လိုင်းတပ်တွေကအရှင်ဖမ်းဆီးရမိထားတယ်ဆိုပါတယ်။ဒါအပြင်တစ်ဖက်ကစစ်ကူစစ်ကြောင်းကိုတိုက်ခိုက်မှုအတွင်းမှာဆိုရင်အသီးသီးတေကုန်ကြတဲ့စစ်သားအယောက်20ဝန်းကျင်ကိုစစ်တပ်ဘက်ကလူနာတင်ကားတွေနဲ့တည်ပြီးစစ်ကူပါမပေးနိုင်တော့ပဲအဲ့ဒီစစ်ကြောင်းလိုက်ပြန်ဆုတ်သွားကြတယ်လို့နေပြည်တော် PDF တိုင်းစစ်ဌာနစီကနေသိရပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းဒေါ်လာရေးဘက်ကရဲဘော်2ဦးလည်းမြင့်မြတ်စွာအသက်ပေးလူသွားရတယ်လို့နောက်ထပ်ရဲဘော်5ဦးကဒဏ်ရာရထားပြီးတိုက်ပွဲအတွင်းစစ်တပ်ဘက်ကလက်နက်ခဲယမ်းအချို့ကိုလည်းဒေါ်လာရေးတပ်တွေကသိမ်းဆည်းရရှိထားသေးတယ်လို့သိရပါတယ်ခင်ဗျ။တစ်ဖက်မှာလည်းမန္တလေးတိုင်းတောင်သာမြို့နယ်ကမင်းကန်ကျေးရွာမှာရှိတဲ့တရုတ် gas pipe လိုင်းဆောက်အကြမ်းဖက်စစ်သားတွေနဲ့မြို့မှာ yes ကန်ကိုပါဒေါ်လာရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒနုပြည်နယ်မြို့သားကာကွယ်ရေးတပ်တော် DSNDA ရဲ့တာဝန်ခံကိုကြားပြန်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ30ရက်နေ့ကပဲတောင်သာမြို့နယ်ကမင်းကန်ကျေးရွာအနီးမှာရှိတဲ့တရုတ် gas pipe လိုင်းဆောက်အကြမ်းဖက်စစ်သားတွေနဲ့တောင်သာမြို့နယ်မြို့မှာ yes ကန်ကိုပါတော်လန်ရေးပူပေါင်းတပ်တွေကလက်နက်ကြီးနဲ့ရော
လက်နက်ငယ်တွေနဲ့ပါတပြိုင်နက်တည်းဝင်ရောက်တက်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတက်ခတ်မှုတွေအတွင်းဒေါ်လာရင်းတွေပြစ်ခတ်တဲ့လက်နက်ကြီးကြီးတွေဟာလည်းစစ်တပ်စခန်းရှိရာနေရာတွေကိုကြောက်ရောက်ပောက်ကွဲမှုတွေပါရှိတဲ့အကြောင်းနဲ့စစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေလည်းရှိထားတဲ့အကြောင်းကိုကနဦးသိထားရပြီးအရေးတော့ကိုတော့ဆက်လက်အတည်ပြုနေပါတယ်လို့ဒနုပြည်နယ်အမျိုးသားကာကွယ်ရေးတပ်တော် DSNDA ရဲ့တာဝန်ခံကိုကြားပြန်ကရှင်းပြထားပါတယ်လက်ရှိတောင်သာမြို့နယ်မှာတော့ဒေါ်လာရင်းတွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းဒေါ်လာရင်းတွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်လိရှိသလိုဒေါ်လာရင်းတွေကလည်းစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တက်ခိုက်ချေမှုမှုတွေအမြဲတမ်းလိုရှိနေတယ်လို့လည်းဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့အမျိုးသားညီညွတ်အစိုးရအင်ဂျီထိန်းချုပ်နေမြေတွေမှာရှိတဲ့အကျဉ်းသားအယောက်130ကိုလူငင်းခွင့်ပြုလိုက်တယ်လို့အင်ဂျီကဒီကနေ့ဇန်နဝါရီလ1ရက်နေ့မှာပဲထုတ်ပြန်ကြေညာလာပါတယ်ဒါကတော့လက်ရှိအင်ဂျီထိန်းချုပ်မှုအောက်မှာရှိတဲ့နေမြေတွေကအကျဉ်းတောင်အကျဉ်းစခန်းတွေမှာပြည်ထန်ကြခံနေရတဲ့အကျဉ်းသူအကျဉ်းသားအယောက်130ကိုရာဇဝတ်ကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရစီကံတတ်မှတ်မထားပဲအင်ဂျီယာယီသမ္မတဒူဝါလရှိလာရဲ့လက်မှတ်နဲ့ပြည်ထန်လွတ်ငင်းခွင့်ပြုလိုက်တယ်လို့အင်ဂျီကကြေညာလာတာဖြစ်ပါတယ်အဲ့ဒီပုံမှန်401ပုံမှန်ခွဲ1မှာပြစ်မှုတစုံတရာအတွက်တူတယောက်ကိုပြစ်ဒဏ်ချမှတ်ပြီးတဲ့အခါနိုင်ငံတော်သမ္မတဟာမြည်သည့်အခါမှမဆိုစီကံချက်မထားပဲပြစ်ဒဏ်ကိုဆိုင်းငံ့ထားနိုင်သလိုပြစ်ဒဏ်အားလုံးလွတ်ငင်းချမ်းသာခွင့်လည်းပေးနိုင်တယ်လို့ပြဋ္ဌာန်းထားပါတယ်လောလောဆယ်တော့အဲ့ဒီရာဇဝတ်ကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အတိုင်းဒီကနေ့ကြောက်တဲ့နှစ်သက်အခါသမယမှာနွေဦးဒေါ်လာရဲ့အကျိုးစီးပွားကိုရှေ့ရှုပြီးပြည်သူလူထုနှလုံးစိတ်ဝမ်းအေဂျင့်စီဖို့အပြင်လူသားချင်းစာနာမှုကိုအလေးထားတဲ့အနေနဲ့လက်ရှိအယူဂျီထိန်းချုပ်မှုအောက်မှာရှိတဲ့နေမြေတွေကအကျဉ်းထောင်အကျဉ်းစခန်းတွေမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသားအကျဉ်းသူအယောက်130ကိုရာဇဝတ်ကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရစီကံတတ်မှတ်မထားပဲအယူဂျီယာယီသမ္မတဒူဝါလရှိလာရဲ့လက်မှတ်နဲ့ပြစ်ဒဏ်လွတ်ငင်းခွင့်ပြုလိုက်တယ်လို့အယူဂျီကကြေညာလာတာဖြစ်ပါတယ်အဲဒီလိုပဲပြီးခဲ့တဲ့2025ခုနှစ်ဇန်နဝါရီလ1ရက်နေ့ကလည်းအယူဂျီယာယီသမ္မတဒူဝါလရှိလာရဲ့လက်မှတ်နဲ့အယူဂျီထိန်းချုပ်မှုအောက်မှာရှိတဲ့အကျဉ်းထောင်အကျဉ်းစခန်းတွေကပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသား169ဦးကိုလည်းအခုလိုလွတ်ငင်းချမ်းသာခွင့်ပေးခဲ့ပါသေးတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းရေဦးမြို့ကအကြမ်းဖက်စစ်တပ်ရဲ့ကြာဘူးအဝိုင်းစစ်ဆေးရေးဂိတ်မှာတာဝန်ကျနေတဲ့စစ်သားကျော်မျိုးသူဟာတယောက်တည်းနဲ့တနက်2လက်ကိုမချလာပြီးဒေါ်လာရေးတပ်တွေစီမှာအလင်းဝင်ရောက်လာတယ်လို့ Wolf Kaila LPDF တပ်ဖွဲ့တာဝန်ခံရဲဘော်ကိုညိုကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဒီဇင်ဘာလ18ရက်နေ့ကပဲရေဦးမြို့ကအကြမ်းဖက်စစ်တပ်ရဲ့ကြာဘူးအဝိုင်းစစ်ဆေးရေးဂိတ်မှာတာဝန်ကျနေတဲ့စစ်သားကျော်မျိုးသူဟာတယောက်တည်းနဲ့တနက်2လက်ကိုမချလာပြီးတဲ့နောက် Wolf Kaila LPDF တပ်ဖွဲ့နဲ့ချိတ်ဆက်လာပြီးအလင်းဝင်ရောက်လာတယ်ဆိုပါတယ်အဲ့ဒီလိုအလင်းဝင်လာတဲ့စစ်တပ်ဘက်ကတပ်သားကျော်မျိုးသူဟာသူ့ကိုအထက်ရရှိကနှိပ်စက်တဲ့ဒဏ်မခံနိုင်တဲ့အဆုံးဖြစ်ချင်ရဖြစ်ဆိုပြီးဂိတ်ကနေသူ့တနက်အပြင်နောက်ထပ်တပ်သားတဦးရဲ့တနက်ကိုပါတခါတည်းတနက်2လက်မချလာပြီးတော့ထွက်ပြေးလာပြီးမှဒေါ်လာရေးတပ်တွေစီမှာအလင်းဝင်ရောက်လာတာဖြစ်တယ်လို့သိရပြီးလောလောဆယ်တော့သူ့ကိုဒေါ်လာရေးတပ်တွေကကောင်းကောင်းမွန်မွန်လက်ခံစောင့်ရှောက်ပေးထားသလိုလက်နဲ့2လက်ပါလာတဲ့အတွက်ဂုံပြူစုငွေကျပ်300ကိုပါချီးမြှင့်ပေးထားပါတယ်လို့ Wolf Kaila LPDF တပ်ဖွဲ့တာဝန်ခံရဲဘော်ကိုညိုကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ကချင်ပြည်နယ်ဖားကတ်မြို့မှာအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားမှုမရှိဘဲလက်နက်ကြီးတွေနဲ့ရသပြည်သူတွေနေထိုင်ရာဘက်တွေကိုတောက်လျှောက်ပစ်ခတ်မှုကြောင့်ပြည်သူ2ဦးပြင်းထန်ဒဏ်ရာရထားပြန်တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဒီဇင်ဘာလ31ရက်နေ့ဖြစ်တဲ့မနေ့ကပဲနှစ်တကူရက်ကြီးမှာအကြမ်းဖက်စစ်တပ်ဟာဖားကတ်မြို့နယ်အတွင်းဘာတိုက်ပွဲမှမဖြစ်ပဲသူတို့ရဲ့တပ်မကုန်းစခန်းကနေရသတွေနေထိုင်ရာဘက်တွေကိုလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုအကြမ်းဖက်စစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးတွေဟာစိုင်းတောင်ရက်ကွက်တစ်ဘက်ကိုပါကြောက်ရောက်ပောက်ကွဲမှုတွေဖြစ်ပြီးလောလောဆယ်ပြည်သူ့ဦးပြင်းထန်ဒဏ်ရာရထားတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီဖားကတ်မြို့နယ်အတွင်းမှာပြီးခဲ့တဲ့နှစ်လယ်ပိုင်းကစပြီးအကြမ်းဖက်စစ်တပ်စစ်ကြောင်းဝင်ရောက်လာတဲ့ကအခုလိုရသပြည်သူတွေနေထိုင်ရာဘက်တွေကိုစစ်တပ်ကလက်နက်ကြီးပစ်ခတ်မှုတွေ drone နဲ့ပုံကျဲမှုတွေကြောင့်6လအတွင်းမှာတည်းပြည်သူအယောက်200ဝန်းကျင်တိတ်ဆုံးထားပြီးဖြစ်တယ်လို့လည်းဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့မကွေးတိုင်းကတရက်အကျဉ်းထောင်မှာအကျဉ်းသားတအုပ်ကိုအကျဉ်းဦးစီးဌာနရဲ့တက်ကြက်တပ်မောင်နဲ့တပ်သားဝင်းမြင့်သိန်းဆိုသူတို့ကရိုက်နဲ့တပ်ဖြတ်လိုက်ပြီးမိသားစုတွေကိုအတိမပေးဘဲတကြိုလိုက်ကြတယ်လို့အကျဉ်းဦးစီးဌာနနဲ့နှီးစပ်တဲ့သတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဒီဇင်ဘာလ22ရက်နေ့ကပဲတရက်အကျဉ်းထောင်မှာထောင်ပိုင်ရဲ့လူယုံတွေဖြစ်တဲ့အကျဉ်းဦးစီးဌာနတက်ကြက်တပ်မောင်နဲ့တပ်သားဝင်းမြင့်သိန်းဆိုသူတို့ကအကျဉ်းထောင်တွင်မူရစေဝါဖမ်းမိတယ်ဆိုပြီး
အကျဉ်းသားတွေကိုအကြမ်းဖက်ရိုက်နှက်တာတွေခြေထောက်တွေကိုတောက်ခတ်ပြီးတိုက်ပိတ်တာတွေလုပ်ခဲ့တယ်ဆိုပါတယ်အဲ့ဒီကအကျဉ်းသားရေခဲဆိုတဲ့သူဟာအကျဉ်းဦးစီးဌာနရဲ့တက်ကြက်တပ်မမောင်းနဲ့တပ်သားဝင်းမြင့်သိန်းတို့ရဲ့နှိပ်စက်ရိုက်နှက်မှုဒဏ်တွေကြောင့်အပြင်းထန်ဒဏ်ရာတွေရထားတာတော့စေယုံမပို့ပဲပြစ်ထားရကနေနောက်ဆုံးအသက်ထွက်ခါနီးမှစေယုံပို့ခဲ့ပြီမဲ့အဲ့ဒီအကျဉ်းသားရေခဲဟာနှိပ်စက်ရိုက်နှက်ခံရတဲ့ဒဏ်ရာတွေနဲ့ပဲတိတ်ဆုံးသွားခဲ့တယ်ဆိုပါတယ်အဲ့ဒီလိုအကျဉ်းဦးစီးဌာနရဲ့တက်ကြက်တပ်မမောင်းနဲ့တပ်သားဝင်းမြင့်သိန်းတို့ရဲ့ရိုက်နှက်တပ်ဖြတ်မှုကြောင့်တိတ်ဆုံးသွားရတဲ့အကျဉ်းသားရေခဲကိုမိသားစုစီအတိမပေးပဲအဲ့ဒီတရက်ထောင်အကျဉ်းဦးစီးဌာနကဒီအတိုင်းတကြိုလိုက်ကြတယ်လို့လေအကျဉ်းဦးစီးဌာနနဲ့နှီးစက်တဲ့သတင်းအရင်းမြစ်ကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ